တင်းတီးနေရေပြင်းကြီးဒီမျက်နှာရိုက်နေမှာအော်ရစေးလေးဒီမှာတင်းမောနေမှာတင်းပေါ့လေတီးနေရေပြင်းကြီးရေချားတယ်မှာအာတကယ်ပါပဲပရစေးလေးလေချီနဲ့ရေပြင်းကြီးဇူလိုက်ဖို့မှာဝိုင်း We are for sailing We are for sailing就来说吧，我也得买书啊。哦，奶奶现在才买六书啊。